အလုံးမဲ့မင်္ဂလာညနေခင်းမှာလူ့ဘက်သတင်းဌာနရဲ့အေဗရာရှိရဲ့နေ့စဉ်သတင်းအစီအစဉ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီသတင်းအစီအစဉ်တွေကို YouTube Channel ကလည်းတင်ဆက်ပေးနေပါတယ်။ကျွန်မနိုင်ယူပါ။ဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ကလင်းငယ်တွေနဲ့တကြွရွယ်တွေကိုစစ်ကောင်စီကဒဇာကန်သဘောမျိုးဖမ်းဆီးမှုတွေရှိလာပါတယ်။နိုင်ငံစီးပွားရေးကိုအာဏာအမိတ်ညွှန်ကြားချက်တွေနဲ့ထေချောင်းနေတာတွေကအကြက်တဲတွေပိုဖြစ်လာနိုင်စေတယ်လို့စီးပွားရေးပညာရှင်တွေကဝေဖန်ပြောဆိုလိုက်ပါတယ်။ထောင်ရင်းစင်နာကြမ်းမှုတွေပြုလုပ်ခဲ့တဲ့မုံရအချင်းထောင်ကနိုင်ငံရေးအချင်းသားတွေကိုမြင်းချန်ထောင်နဲ့မြင်းချနာထောင်တွေကိုပြောင်းရွှေ့လိုက်ပါတယ်။ရေဘောစီဇန်စစ်ပေးကြစခန်းကဒေသခံတွေစာဝတ်နေရေးအခက်ခဲနဲ့တောက်သုံးရေးအခက်ခဲတွေကြုံတွေ့နေရပါတယ်။ရုရှားကိုကုလလူခွင့်ရေးကောင်စီအဖွဲ့ဝင်အဖြစ်ကနေရပ်ဆိုင်းလိုက်ပါတယ်။ရမဇန်သတင်းတစ်ပုဒ်အနေနဲ့ဆေးအနာကျင်စန့်ကျင်ရင်လှုပ်ရှားသူတွေကိုဖမ်းဆီးနိုင်ဖို့သူတို့မိသားစုဝင်ကလေးငယ်တွေနဲ့တကြီးရွယ်အိုတွေကိုစစ်ကောင်စီကဒဇာကန်သဘောမျိုးဖမ်းဆီးထားတာတွေရှိလာတယ်လို့ရှင်းနေတွေကပြောပါတယ်။အေးဘယ်ငါးရက်နေ့ကလည်းမိဘတွေကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF ကိုထောက်ပံ့နေဆိုတဲ့စစ်စစ်ရည်နဲ့တုံးနှစ်အရွယ်မောင်တပ်ဘုံဝီရန်ကိုရန်ကုန်ကဘီစီမူဂျိုကျောင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်20လောက်ကဒဇာကန်အဖြစ်ဝင်ရောက်ဖမ်းဆီးခဲ့ပါတယ်။အသက်မပြည့်သေးတဲ့ကလေးငယ်တွေကိုဒဇာကန်အနေနဲ့ဖမ်းဆီးနေမှုတွေကစစ်ကောင်စီအနေနဲ့ကလေးတငယ်အခွင့်အရေးကိုချိုးဖောက်နေတာဖြစ်တယ်လို့နိုင်ငံတကာလူသားချင်းစာနာမှုဆိုင်ရာဥပဒေကိုပါချိုးဖောက်နေတာဖြစ်တယ်လို့ဥပဒေပညာရှင်တွေကထောက်ပြကြပါတယ်။နိုင်ငံရေးအကျဉ်းသားများကကိုညီစားချောက်ရေးအသင်းABB ရဲ့အေဘယ်6ရက်နေ့စီးရင်တွေအရဆရနာသိမ်းပြီးနောက်အသက်6လအရွယ်ကနေအသက်17နှစ်အကြာကလေးငယ်255ဦးဖမ်းဆီးခံထားရပါတယ်လို့ဆိုပါတယ်။ရေစကန်နဲ့စစ်ကြောရေးစကန်တွေမှာချုံနောက်ထိန်းသိမ်းခံထားရတဲ့ကလေးတွေကိုစောလွင်စွာစစ်ဆေးပြတ်ထန်းထားပေမဲ့လက်ရှိအခြေအနေမှာကြံ့ကြာနေပြီးကလေးတွေရဲ့စိတ်ပိုင်းရုပ်ပိုင်းပြဿနာတွေလည်းရင်ဆိုင်နေရတယ်လို့ကလေးလူငယ်အရေးဆောက်ရွက်နေသူတွေကပြောပါတယ်။နိုင်ငံစီးပွားရေးကိုအာဏာအမိတ်ညွှန်ကြားချက်တွေနဲ့ထိန်းချုပ်နေတာတွေကအကြက်အတဲတွေပိုဖြစ်လာနိုင်စေတယ်လို့စီးပွားရေးပညာရှင်တွေကဝေဖန်ပြောဆိုလိုက်ပါတယ်။ဒီသတင်းကိုတော့တနင်္ဂနွေသတင်းထောက် AK ကတင်ဆက်ပေးမှာပါ။2020ကိုဗစ်စတင်ကတည်းကကျဆင်းလာတဲ့ညီမစီးပွားရေးကို2021ခုနှစ်မှာပြန်လည်ကုစားနိုင်ပါမလားစိုးရိမ်နေတော့မှာပဲ။အနာဒိနောက်ဆက်တွဲစီးပွားရေးကျဆင်းမှုပါတည်တည်တတ်တာဆိုးဝါးလာပါတယ်။မြန်မာနိုင်ငံမှာကုန်သွယ်မှုပြတ်တောက်မှုနဲ့အတူနှောင်းစားဆီးအပါအဝင်တွင်းကုန်ဈေးမြင့်တက်လာပြီးဒေသမှတွေရဲ့စပါးကုတ်ပဲတင်းနဲ့ဈေးထိုးကြတာတွင်းကုန်ဈေးတွေမြင့်တက်လာတာနဲ့ချင်းငွေရရှိဖို့အခက်အခဲတွေလည်းရင်ဆိုင်နေကြရပါတယ်။လက်ရှိမြန်မာနိုင်ငံမှာဖြစ်ပေါ်နေတဲ့စီးပွားရေးအကျက်တဲ့အခြေအနေတွေကိုစီးပွားရေးအမြင်နဲ့သာဖြည့်ရှင်းတင်တယ်လို့စီးပွားရေးပညာရှင်တွေကတော့သုံးသပ်ကြပါတယ်။စီးပွားရေးပြဿနာကိုစီးပွားရေးအမြင်နဲ့ပဲထိန်းမှရမယ်။အာဏာနဲ့တော့အမိန်ကိုညွှန်ကြားချက်တွေနဲ့ထိန်းတာတော့ပို့ပြီးတော့ဗီဒီယိုဆိုကြပုံများအဲ့တော့စီးပွားရေးလို့ထင်အဲ့တော့စီးပွားရေးပြဿနာကိုဘယ်လိုလုပ်ကြမလဲစီးပွားရေးပြဿနာကိုစီးပွားရေးနဲ့သက်ဆိုင်တဲ့ဝန်ကြီးဌာနတွေအခြားအဝါတွေပေါ့နော်အားလုံးပေါ့ဗျာအဲ့ဒါတွေအကုန်လုံးကနေပြီးတော့ဒီရောက်ဘယ်လိုကယ်တင်ရမလဲဘယ်လိုကင်ဝေးရမလဲဆိုတော့စူပေါင်းဆောင်ရတာတော့အဲ့လိုမျိုးလုပ်ဖို့လူတွေတော့မြန်မာနိုင်ငံမှာရှစ်ကောင်စီလက်အောက်ခံဗဟိုဘဏ်ကနိုင်ငံခြားသုံးငွေနဲ့ရတဲ့ဝင်ငွေတွေကိုတရက်အတွင်းကြက်ငွေနဲ့လဲလှယ်ရောင်းချရမယ်ဆိုတဲ့ညွှန်ကြားချက်ကိုဧပြီလ3ရက်နေ့မှာထုတ်ပြန်ခဲ့ပါတယ်ဒီညွှန်ကြားချက်ကိုလည်းစီးပွားရေးလုပ်ငန်းရှင်တွေကဝေဖန်ခဲ့ပြီးနိုင်ငံတကာတန်ယုံတချို့ကလည်းဒီညွှန်ကြားထုတ်ပြန်ချက်ကိုပြန်လည်စီစစ်ဖို့တောင်းဆိုခဲ့တာတွေရှိပါတယ်။မြန်မာနိုင်ငံမှာကိုဗစ်နဲ့အာဏာသိမ်းအကျိုးဆက်တွေကြောင့်တချိန်တိုးကျဆင်းနေတဲ့စီးပွားရေးကိုပညာရှင်အစုအဖွဲ့တွေနဲ့ပြန်လည်တုံ့တက်ထိန်းသိမ်းဖို့လိုအပ်နေပြီးအဲ့ဒီအခြေအနေတွေကိုမထိန်းသိမ်းနိုင်ရင်စီးပွားရေးပြဿနာဟာကြီးကြီးမားမားဖြစ်လာနိုင်တယ်လို့စီးပွားရေးပညာရှင်တွေကတုံ့တက်ကြပါတယ်။ဒီလင်္ကာပါကိုသမရအီကိုအစိုးရဖွဲ့ပါညာသမရအီကိုပါလို့တာတာမှုတွေဖြစ်လာနိုင်တယ်အင်ဒိုနီးရှားမှာလည်းဒါစီးပွားရေးပြဿနာတက်လို့1999မှာ ASEAN Expressive ဖြစ်ပြီးတော့စီးပွားအင်ဒိုနီးရှားစီးပွားရေးဟိုတဖြည်းဖြည်းနဲ့ဟိုထိမ့်မနိုင်သိမ့်မနိုင်ဖြစ်လာတော့ဆိုးရအောင်ဟိုလောက်တဲ့အထိပဲဖြစ်လာတဲ့ခါကျတော့ဒါတွေကိုကြုံမြင်ဖို့တော့လိုတော့အလောက်ထိတော့ဖြစ်လာနိုင်မှာဆိုရင်စစ်ကောင်စီကတော့ကြာဆင်းနေတဲ့စီးပွားရေးကိုကုစားမဲ့တိကျတဲ့အဖြေမပေးနိုင်ပဲနိုင်ငံရေးနည်းနဲ့စီးပွားရေးကိုသူတို့ချမှတ်ထားတဲ့ခြေလုံငန်းစဉ်5ရက်နဲ့တာအဖြေရှာဖို့မကြာခဏထုတ်ဖော်ပြောဆိုလို့ရှိပါတယ်1962ခုနှစ်စစ်တပ်အာဏာသိမ်းပြီးချိန်ကစပြီးအခုအချိန်ထိမြန်မာစီးပွားရေးဖွံ့ဖြိုးမှုကျဆင်းခဲ့ပြီး
ပြည်သူတွေပေါ်ဆူဆူရွာရွာတက်ရောက်ခဲ့တဲ့ကာလ၃ချိန်ရှိခဲ့ပူပါတယ်။အဲ့ဒါတွေကတော့1968ခုနှစ်1988ခုနှစ်နဲ့အခု2022ခုနှစ်အာဏာသိမ်းကာလတွေပဲဖြစ်ပါတယ်။ထောင်ထဲဆန္ဒပြမှုတွေပြုလုပ်ခဲ့တဲ့မော်ရွာအချင်းတောင်ကနိုင်ငံရေးအကျဉ်းသားတွေကိုမြင်းရန်ထောင်နဲ့မြင်းကျင်းသားထောင်တွေကိုပြောင်းရွှေ့လိုက်တယ်လို့ဒေသခံတွေကပြောပါတယ်။မော်ရွာမြို့လမ်းတစ်ချောင်းနဲ့ပြောင်းရွှေ့သွားရလမ်းတစ်ချောင်းမှာလုံခြုံရေးကိုတင်းချက်စွာချပြီးကားတွေနဲ့ပြောင်းရွှေ့သွားတာလို့ဒေသခံတွေကဆိုပါတယ်။ဧပြီလ3ရက်နေ့ကမော်ရွာအချင်းထောင်တွင်ဆန္ဒပြမှုကိုစစ်ကောင်စီကပြစ်ခတ်နှင်နေရမှာအကျဉ်းသားတအူးတည်ဆုံပြီးကိုးဒဏ်ရာရခဲ့တယ်လို့ဒေသခံတွေကပြောပါတယ်။မုံရအချင်းထောင်ကနေပြောင်းချိခံခဲ့ရတဲ့အထဲမှာမင်းကင်းမြို့နယ်ကလှုပ်တော်ကိုယ်စားလှယ်အပါအဝင်မုံရစီးပွားရေးတက္ကသိုလ်ကျောင်းသားသမဂ္ဂဥက္ကဋ္ဌကိုရှင်းတန်ဥက္ကဋ္ဌဟောင်းကိုချွေဝင်းအောင်နဲ့ဆန္ဒဖော်ထုတ်ရမှာပါဝင်သူတွေပါဝင်တယ်လို့အချင်းဦးစီးနဲ့နင်းဆက်သူတွေကဆိုပါတယ်။ဆန္ဒပြစင်နဲ့ပတ်သက်လို့အချင်းထောင်နဲ့ဝန်းကျင်မှာစစ်တပ်ကဒီနေ့အထိလုံခြုံရေးတင်းကျပ်ထားတယ်လို့လည်းဒေသခံတွေကပြောပါတယ်။ရန်ကုန်စီဆိုင်စစ်ဘေးကြောင့်စခန်းကဒေသခံတွေစောက်ဝနေရေးအခက်ခဲနဲ့တောက်တုံးရေးအခက်ခဲတွေကြုံတွေ့နေရပါတယ်။ဒီသတင်းကိုတော့တနင်္ဂနွေသတင်းထောက်လွေဤတဟန်ကတင်ဆက်ပေးမှာပါ။ရမနေတောင်ပိုင်းရန်ကုန်ဘက်ကစစ်ဘေးရှောင်လာတဲ့ပြည်သူ8000ကျော်ဟာအိုးအိမ်ဆုံးခွာခဲ့ရတာတုံးလကျော်နေပါပြီ။အချိန်ကာလကြာလာတဲ့နဲ့အများလူတက်မှုတွေမရှိတော့လို့ဆက်ဝတ်နေရေးအခက်အခဲတွေနဲ့အတူရေရှားပါမှုပြဿနာကိုလည်းရင်ဆိုင်နေရပါတယ်။အဲ့ဒီလိုရေရှားပါမှုပြဿနာကိုနိုင်တဲ့လောက်ဝယ်ယူဖြေရှင်းနေပေမဲ့အချိန်ကာလကြာလာတဲ့နဲ့အများအဆင်မပြေနိုင်ဘူးလို့ကိုညီနေတဲ့သူတွေကဆိုပါတယ်။စီပီဆောင်လည်းကြာလိုက်ခါ၃လအလောက်ချိတဲ့ခါကျတော့အလူရှင်လည်းပါသွားပြီပဲအလူရှင်မရှိတဲ့လောက်ဖြစ်သွားပြီ။မရှိတဲ့လောက်ဖြစ်တဲ့ခါကျတော့စီပီဆောင်တွေကတနိုင်းခါတော့ခက်ခဲလိုက်ပြီပေါ့ဆိုရင်ကျွန်တော်ဘုရားပြုတန်းဆိုရင်ရေတော်ဟိုဟာဝယ်ရတယ်ဗျတကယ်တကယ်ဆိုရင်ဟိုရင်တော့တကယ်ရေဖူးပဲအရင်ကတောင်းလောက်ကုန်တယ်ခုတော့အဲ့လောက်မကုန်3000လောက်ကုန်ပြီလေရေဖူးပေါ့ဝယ်နေရတယ်ဗျရေရှုနေရလေရေခက်တယ်ဗျရေ3ရေတော့လူတယ်တောက်3ရေပေါ့တောက်3ရေတည်းလူတယ်ဒီရေတိစားကတော့တော်တော်လေးလူအပ်တယ်ဗျဝစီတူးလေးရတယ်ဒါမှမဟုတ်စိတ်ဆန်းရေတွယ်ပေါ့စိတ်ဆန်းရေတွယ်လိုက်လည်းရတယ်စိတ်ဆန်းရေလည်းကျွန်တော်တို့ရဲ့တိတ်မဝေးဘူးဗျတိတ်မဝေးတဲ့ခါကျတော့အပီဟိုနေ့ရှိတယ်ဒီ3000ဝန်းကျင်လောက်ရှိတယ်အဲ့ဒါတွေ့လာလို့ရတယ်ပဲဟောပိုက်ကဟိုက3600လားမသိအပီပေါင်းအဲ့လောက်ရှိတယ်ပဲဒါကြောင့်မလို့အခက်ခဲမြို့မြို့နဲ့ရင်ဆိုင်နေရတဲ့နေရဆွန့်ခွာစီပေးရှောင်တွေဟာမိမိတို့နေထိုင်ရာအိမ်တွေကိုဒါပြန်ကျဖို့အစဉ်စင်နေပေမဲ့အဆင်မပြေနိုင်သေးပါဘူးပြေးပြေးနဲ့ပထမတော့အိမ်ကနေစားဆင်းရဖြစ်တော့ကျမတို့ဘာမှမယူမိပစ္စည်းအုပ်ဆိုင်ဒီတိုင်းပဲလို့အတက်လွတ်အောင်ပဲပြေးရအဲ့အချိန်မှာတားနဲ့တနေရဖြစ်နေတော့ယူမတအောင်ခံရယူလူကမယူသွားတာကံကောင်းပဲကို့မှာရှိတဲ့ပစ္စည်းဥစ္စာလည်းအကုန်ပျက်စီးသွားဆုံးရှုံးသွားတော့လေကို့ကဘယ်နဲ့ပြန်ဆိုင်ရမလဲတော့ဘာပြန်လောက်ဆိုင်ရမလဲဆိုရယ်စိတ်ပဲတနေ့တွင်းဆစ်ရှောင်တွေတဲကအကျမရေးမကောင်းတူတယ်ကလေးတငယ်တွေနဲ့အသက်ကြီးရွယ်ဦးတွေအတွက်အာဟာရမလုံလောက်မှုတွေအတွက်ကြောင့်အကျမရေးဆိုးရိမ်နေရတဲ့အခြေအနေတွေလည်းရှိနေတယ်လို့ဆစ်ဘေးရှောင်အရေးအကူညီနေတဲ့သူတွေကပြောပါတယ်အခုရက်ပိုင်းမှာတော့အရင်ကစီပေးရှောင်စခန်းမှာမနေပဲအိမ်ကနေတဲ့တချို့မိသားစုတွေလည်းစောင့်ဝနေရေးအဆင်မပြေလို့စီပေးရှောင်စခန်းမှာစည်ရင်ပြန်လာတွင်တဲ့သူတွေလည်းရှိလာပါတယ်။လက်ရှိအချိန်ထိကရင်နီပြည်နယ်ဒီမော့ဆိုမြို့နယ်အတွင်းစစ်ကောင်စီတပ်ဖွဲ့အနေနဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ PDF တို့ကြားတိုက်ပွဲဆက်လက်ဖြစ်ပွားနေဆဲပါ။ကျွန်မလွေဤတဲဟန်ပါ။ယူကရိန်းကိုရုရှားကထုထတ်တိုက်ခိုက်မှုမှာလူအခွင့်အရေးချိုးဖောက်မှုတွေရှိနေတယ်ဆိုပြီးကုလလူအခွင့်အရေးကောင်စီအဖွဲ့ဝင်အဖြစ်ကနေရက်ဆိုင်ထားဖို့အဆုံးဖြတ်လိုက်တာပါကုလသမဂ္ဂထွေထွေညီလာခံမှာကြာတာပရင်းနေ့ကမဲခွက်ခဲ့ရမှာ93နိုင်ငံကရက်ဆိုင်မှုမဲပေးခဲ့ပြီး24နိုင်ငံကအဆင့်ချင်မဲပေးက58နိုင်ငံကကြားနေမဲပေးခဲ့တာပါအဲ့ဒီလိုကုလသမဂ္ဂအဖွဲ့ဝင်အဖြစ်ကရက်ဆိုင်ဆောင်ရွက်တာနဲ့ပတ်သက်ပြီးယူကရိန်းကကျင်းတဲ့ကြောင်းနဲ့စစ်ရဲစခုကောင်တွေကိုကုလအဖွဲ့အစည်းတွေမှာရှိနေဖို့မသင့်ဘူးလို့လည်းပြောပါတယ်ရုရှားကတော့ရက်ဆိုင်မှုထောက်ခံမဲပေးခဲ့တယ်နိုင်ငံတွေနဲ့ဂျာမနီမဲ့ပေးခဲ့တဲ့နိုင်ငံတွေဟာနှစ်နိုင်ငံဆက်ဆံရေးမှာမိတ်ဆွေမဟုတ်ကြောင်းပြသတဲ့လက္ခဏာပဲလို့သတိပေးခဲ့ပါတယ်။အဲဒီလိုဆိုင်းငံ့မှုမျိုးကို2017ခုနှစ်မှာလီဗာနိုင်ငံကခေါင်းဆောင်မှုအမဂရာဖီကိုစတင်တဲ့ဆန္ဒပြသူတွေကိုသူ့ရဲ့တစ္ဆာခံတဲ့တွေကအကြမ်းဖက်မှုတွေရှိခဲ့တဲ့ဆိုပြီးဆိုင်းငံ့တာမျိုးရှိခဲ့ပူပါတယ်။တလူကသတင်းဌာနရဲ့သတင်းအစီအစဉ်တွေကိုတင်ဆက်ပေးသွားတာဖြစ်ပါတယ်။မြန်မာနိုင်ငံသူနိုင်ငံသားပေါင်းဘေးရန်နေရမြို့မှာအမြန်ဆုံးလူမျက်နှာကြပါစေရှင်။